အားလုံးပဲမင်္ဂလာပါမလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာဆိုရင်လည်းမလေးစကားပြောပဲကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာစတင်ရင်မှကျွန်တော်ရဲ့ channel ကို subscribe မနဲ့ရသေးတယ်ရှင် subscribe ဖြစ်နေပြီးအားပေးသွားပါလို့ကြောင်းဆိုပါတယ်မင်းရဲ့ဓာတ်ပုံကိုကျေးဇူးပြု၍ WhatsApp ကနေပို့ပေးပါအာဝပုညကံမှာတော်လောင်း WhatsApp ဆိုင်ယာအဝပုညကမ္မတော်လောင်း WhatsApp ဆိုင်ယာအဝပုညဆိုတာမင်းရဲ့လို့အတိပ္ပယ်ရတယ်ဂမ္ဘာဆိုတာဓာတ်ပုံကိုပြောတာတော်လောင်းဆိုတာဒီနေရာမှာကျေးဇူးပြုလို့သုံးလို့ရတယ် WhatsApp ဆိုတာကျွန်တော်ဒါမလေးရှားမှနေတဲ့လူတွေသိတယ်တော်တော်များသိတယ်နော် WhatsApp ရဲ့ software ကိုနော်ဆိုင်ယာဆိုတာကျွန်တော်အဝပုညကမ္မတော်လောင်း WhatsApp ဆိုင်ယာမင်းရဲ့ဓာတ်ပုံကိုကျေးဇူးပြု၍ WhatsApp ကနေပို့ပေးပါလို့ပြောတာပါနော်အဝပုညဆိုတာမင်းရဲ့လို့အတိပ္ပယ်ရတယ်ဂမ္ဘာဆိုတာဓာတ်ပုံကိုပြောတာဖြစ်ပါတယ်တော်လောင်းဆိုတာကျေးဇူးပြု၍ WhatsApp ဆိုတာကျွန်တော်ဒါဆော့ဝဲတစ်ခုပဲမလေးရှားမှာနေတဲ့လူဆိုရင်သိတယ်ဆိုင်ယာဆိုတာကျွန်တော်အဝပုညကမ္မတော်လောင်း WhatsApp ဆိုင်ယာမင်းရဲ့ဓာတ်ပုံကိုကျေးဇူးပြု၍ WhatsApp ကနေပို့ပေးပါလို့ပြောတဲ့အတိပ္ပယ်ပါနော်မင်းသူ့ကိုအများကြီးကူညီပေးတယ်အဝဘာညာတော်လောင်းဆာမဒီယအဝဘာညာတော်လောင်းဆာမဒီယအဝဆိုတာမင်းဘာညာဆိုတာအများကြီးတော်လောင်းဆိုတာကူညီတာဆာမဆိုတာအတူတူပဲဒီယဆိုတာသူအဝဘာညာတော်လောင်းဆာမဒီယမင်းသူ့ကိုအများကြီးကူညီပေးတယ်လို့အဓိပ္ပာယ်ရပါတယ်နော်အဝဆိုတာမင်းဘာညာဆိုတာအများကြီးတော်လောင်းဆိုတာဒီနေရာမှာကူညီပေးတယ်လို့ကျွန်တော်တို့ကဘာသာပြန်လို့ရတယ်စာမဆိုတာအတူတူပဲဒီယာဆိုတာသူအဝဘာညာတော်လောင်းစာမဒီယမင်းသူ့ကိုအများကြီးကူညီပေးတယ်လို့ပြောတယ်အတိပ္ပယ်ပါနော်အဝဘာညာတော်လောင်းစာမဒီယမင်းသူ့ကိုအများကြီးကူညီပေးတယ်လို့ပြောတာပါနော်ဒီကိစ္စငါတို့မေးထားကြရအောင်ဤနီဟာကီတေကာစီလူပါini ha kita kasih lupa ini sra diha ha sra jano ra kaisa o pyo da no kita sra ngaru kasih sra pe da lupa sra me da kasih lupa sra me tha lai ya aw lo adibe ya ba de no ini ha kita kasih lupa di kaisa ngaru me tha ja ya aw lo pyo de adibe ba no ini ha kita kasih lupa di kaisa ngaru me tha ja ya aw lo pyo de adibe ba noini ဆိုတာဒီဟာဟာဆိုတာကိစ္စကိုပြောတာเนาะကိစ္စတစ်ခုခုရှိတာကိုဟာလို့ပြောတယ်ကိတဆိုတာငါတို့ကာစီလူပဆိုတာမေးထားကြရအောင် ini ha kita kasih lupa ဒီကိစ္စငါတို့မေးထားကြရအောင်လို့ပြောတယ်အတိပ္ပယ်ပါเนาะကျွန်တော်ကိုမှန်မှန်ပြောပါ check up saya betul betul check up saya betul betul check up ဆိုတာပြောတာ saya ဆိုတာကျွန်တော်ပတုပတုဆိုတာမှန်မှန်လို့အဓိပ္ပာယ်ရတယ်နော်ပတုဆိုတာမှန်တာပတုပတုဆိုတော့မှန်မှန်လို့အဓိပ္ပာယ်ရတယ်နော် check up ဆိုင်ရပတုပတုကျွန်တော်ကိုမှန်မှန်ပြောပါလို့အဓိပ္ပာယ်ရတယ်နော် check up ဆိုင်ရပတုပတုကျွန်တော်ကိုမှန်မှန်ပြောပါ check up ဆိုတာပြောတာဆိုင်ရဆိုတာကျွန်တော်ပတုဆိုတာမှန်တာပတုပတုဆိုတော့ဒီနေရာမှာမှန်မှန်လို့အဓိပ္ပာယ်ရတယ် check up ဆိုင်ရပတုပတုကျွန်တော်ကိုမှန်မှန်ပြောပါလို့အတိပ္ပယ်ရပါတယ်နော်ငါမင်းကိုမကြိုက်ဘူးစာယတာစုကအဝစာယတာစုကအဝစာယဆိုတာကျွန်တော်တဆိုတာအငင်းစကလုံးမလို့အတိပ္ပယ်ရတယ်စုကဆိုတာကြိုက်တာမကြိုက်ဘူးဆိုတော့တာစုကလို့ပြောလို့ရတယ်အဝဆိုတာမင်းစာယတာစုကအဝငါမင်းကိုမကြိုက်ဘူးလို့အတိပ္ပယ်ရတယ်ကျွန်တော်မင်းကိုမကြိုက်ဘူးလို့လည်းဘာသာပြန်လို့ရတယ်သို့တော်ညာလည်းဘာသာပြန်ရတာတိတ်ပြီးတော့စီလျော်မှုမရှိဘူးเนาะဒါကြောင့်ကျွန်တော်တို့ကသုံးနာဆာယာလို့သုံးပြီးတော့ဘာသာပြန်တော့ငါလို့ဘာသာပြန်ထားပါရဲ့เนาะဆာယတာစုကအဝငါမင်းကိုမကြိုက်ဘူးဆာယာဆိုတာကျွန်တော်တဆိုတာအငင်းစကလုံးစုကဆိုတာကြိုက်တာအာဝဆိုတာမင်းဆာယတာစုကအဝငါမင်းကိုမကြိုက်ဘူးလို့ဘာသာပြန်လို့ရတယ်ကျွန်တော်မင်းကိုမကြိုက်ဘူးလို့ဘာသာပြန်ရင်စကားထောက်ထောက်ကြီးမလို့ကျွန်တော်ကငါမင်းကိုမကြိုက်ဘူးလို့ပဲဘာသာပြန်ထားပါတယ်နော်သူငါ့ကိုပြောဘူးတယ်
Dia pernah cakap saya. Dia pernah cakap saya. Dia sudah tu pernah sudah pudi lo debaya, no? Pernah cakap sudah, pio bule lo debaya re. Saya sudah ceno. Dia pernah cakap saya tu ceno gu pio bule. Nama mohon le tu ngaku pio bule, no? Di nak kuah belum we bala bime, dudu we bo, no? Dia pernah cakap saya. Dia sudah tu pernah sudah pudi cakap sudah pio lah. Dia pernah cakap sudah tu pio bule saya ceno gu. Dia pernah cakap saya, tu cenau gu piao bule be bahasa biasa, tu ngaku piao bule be bahasa biasa, deh be, tu dua bahasa, no? Cenau siapa pegal lejaré? Saya jatuh bawa atas tangga. Saya jatuh bawa atas tangga. Saya jatuh bawa atas tangga. Saya sudah cenau jatuh sudah cenau sudah piao cara. Lain cara lu, pada biar lu yare bawah sura, atas sura, apo tangga sura, liga, atas tangga sura, dah liga bawah lu cina ura, pada biar lu yare, no? Saya jatuh bawah atas tangga, cina liga bawah lain cara bare lu, piora bawah, no? Saya sura cina jatuh sura, lain cara, piu cara, bawah sura, saya jatuh bawah sura, cina aku piu cara lu, deh biarare. Atas tangga, atas sudah apa? Tangga sudah liga, atas tangga sudah dah liga apa kalau bahasa biar lu yang, no? Saya jatuh bawa atas tangga, cenol liga apa kalau lincah bare lu, piore deh bawa, no? Tiap-tiap jen coba lupa. Pelan-pelan cuba buat, pelan-pelan cuba buat, pelan-pelan sudah cenol dah, tiap-tiap jen lu piora, no? Cuba sudah, cuba apa? Buat sudah lupa. Pelan-pelan cuba buat sero, pihpih jin cuza lupa lu, piore deh bawa, no? Pelan-pelan cuba buat, pihpih jin cuza lupa, pelan-pelan sera pihpih, cuba sera cuza ra buat sera lupa. Pelan-pelan cuba buat, pihpih jin cuza lupa lu, piore deh bawa, no? Cenoh mati jabu. Saya tak pasti, saya tak pasti. Saya tak pasti. Saya sudah ceno, tak sudah nyin segala, pasti sudah tejare, tak pasti sudah mati jawu lebih rana. Ceno mati jawu soin, saya tak pasti, ceno mati jawu. Saya sudah ceno, tak pasti sudah mati jawu lebih rana. Saya tak pasti, ceno mati jawu lo piore deh bawa, no? Menapa mengaku no bawa? Besok awak kasih bangun saya. Besok awak kasih bangun saya. Besok seram, mana pih? Awak seram, me. Kasih bangun seram, no bawa, no bangun seram, no kainah, no tharau piora, saya seram ceno. Besok awak kasih bangun saya, mana pih? Mengaku no bawa, ilumio bada biarlu ya, no. Besok awak kasih bangun saya, mana pih? Mengaku no bawa lu, piore deh bawa, no. Besok sudah menepian awak sudah me kasih bangun sudah no bawa saya sudah cenogu besok awak kasih bangun saya menepian mengaku no bawa lo debe ya bare no oke ba di ni video lima so ini cenoh dah lekuk yosine melihat kebiri obe cenoh piopi api darap je bare cenoh video gulu saudici biru dua alam cecut bare now video marka jangan dua bare.